subject pronoun နေပြီးတော့မှ possessive adjective ကိုဘယ်လိုပြောင်းမလဲ subject pronoun မှတ်မိသလားအားလုံးပဲမင်္ဂလာပါ KN Basic English Online Class ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့သင်ခန်းစာမှာတော့ subject pronoun လို့ခေါ်တဲ့ပြုလုပ်သူနာမ်စားနဲ့ possessive adjective လို့ခေါ်တဲ့ပိုင်ဆိုင်မှုပြနာမဝိသေသနာဆိုတဲ့ခေါင်းစဉ်တစ်ခုကိုရှင်းပြပေးသွားပါမယ် subject pronoun ဆိုတဲ့ပြုလုပ်သူနာမ်စားဆိုတဲ့ဟာကိုအရင်ဆုံးရှင်းပြမယ်ပေါ့နော် subject pronoun ကိုဘယ်မှာသုံးလဲဆိုတော့ subject pronoun ဆိုတဲ့အတိုင်း subject ဆိုတဲ့နာမ်နေရာမှာအစားထိုးသုံးတဲ့နာမ်စားဖြစ်တယ်ဒီဥပမာလေးနဲ့ပြောပြပြသွားမှာပေါ့နော်ဆိုတော့ subject pronoun ကဘယ်နှလုံးရှိတယ်လဲကြည့်ကြည့်ရအောင်ဟုတ်ပါပြီ I we you they he she it ပေါ့နော်အဓိပ္ပာယ်လေးနဲ့ပြောရမယ်ဆိုလို့ရှိရင် I ငါ we ငါတို့ you me မင်းတို့ they သူတို့ he သူ she သူမ it ၎င်းဆိုတဲ့စကားလုံးခုနှလုံးရှိရပါတော့ဟုတ်ပြီအဲ့ဆိုလို့ရှိရင် example လေးကြည့်ကြည့်အောင်ဆိုတော့ဒီမှာ sentence တစ်ကြောင်းရေးပေးထားတယ်သူစား is from Yangon သူစားကရန်ကုန်ကနေဖြစ်တယ်ဒီ sentence မှာ subject ကဘယ်တစ်ခုလဲသူစားပါเนาะဆိုတော့သူစားက subject ဖြစ်တယ်ဟုတ်ပြီဒီ subject သူစားနေရာမှာနာမ်စားကိုအစားထိုးသုံးတယ်ဘယ်လိုပြန်ရေးလို့ရလဲသူစားဘယ်နှစ်ယောက်လဲတစ်ယောက်တည်းသူစားမိန်းကလေးယောက်ျားလေးလားမိန်းကလေးကဆိုရင်ဘာသုံးလို့ရလဲ she ဆိုတဲ့ subject pronoun ပေါ့နော်ပြန်သုံးလို့ရတယ်ဆိုတော့ sentence ကဘယ်လိုဖြစ်သွားမလဲဆိုတော့ she is from Yangon သူမကရန်ကုန်ကဖြစ်တယ်သူစား is from Yangon နေရာမှာ she is from Yangon သုံးလို့ရပါတယ် she ကဘာဖြစ်လဲ subject pronoun ဟုတ်ပြီ example နောက်တစ်ခုကြည့်အောင်ဒီတစ်ခါတစ်ယောက်တည်းပုံပဲနဲ့နှစ်ယောက်တက်ပြောကြည့်မယ်ပေါ့နော်ဆိုတော့ Tuza and Mo are from Yangon သူစာနဲ့ Mo ကရန်ကုန်ကဖြစ်တယ်ဒီ sentence မှာ subject ကဘယ်တစ်ခုလဲဆိုတော့ subject က Tuza and Mo ပေါ့နော်ဒါက subject ဖြစ်တယ်အများပေါ့ဆိုတော့အများဖြစ်တဲ့ကြောင့်မလို့ဘယ်တစ်လုံးကပိုတင်တော်လဲသူတို့နေရာမှာအစားထိုးဖို့အတွက်ကနာမ်စားကThey are from Yangon ဟုတ်ပြီ they ဆိုတာကသူတို့ကရန်ကုန်ကဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဆိုတော့ they က subject pronoun ဖြစ်တယ်နောက်ခေါင်းစဉ်လေးတစ်ခုက possessive adjective ပိုင်ဆိုင်မှုကိုပြတဲ့နာမဝိသေသနာဒါကမြန်မာလိုတိုက်ရိုက်ပြန်ပြတာပေါ့နော်ဆိုတော့အလွယ်နည်းပြောရမယ်ဆိုလို့ရှိရင် possessive adjective ဆိုတာကကိုယ်မှာရှိတဲ့ပိုင်ဆိုင်မှုတွေကိုပြောတဲ့အခါ noun ရဲ့အရှိမထည့်သုံးရတဲ့စကားလုံးဖြစ်တယ်သူစကားလုံးတွေကဘယ်နှလုံးရှိတယ်လဲဘာတွေလဲကြည့်အောင်နော် my ငါရဲ့ our ငါတို့ရဲ့ your me ရဲ့မဟုတ်ရင်မင်းတို့ရဲ့ you ကကြောက်သူကအနေရောများသုံးလို့ရတယ် their သူတို့ရဲ့ his သူရဲ့ her သူမရဲ့ its ၎င်းရဲ့ဆိုပြီးမှသူလည်းခုနှလုံးရှိတယ်ဆို example လေးကြည့်မယ်နော် my cat is beautifulငါကြောင်လှတယ်ဆိုတော့ဒီ sentence မှာ mine ဆိုတဲ့စကားလုံးပေါ့နော်သူက mine က possessive adjective နောက် example တစ်ခုကတော့သဘောလေးကြည့်လိုက်ပါအဲ့ထဲမှာအဖြစ်အောင်လေးကငါ့ရဲ့ကြောင်ဖြစ်တယ်လို့ပြောချင်ရင် the white one is my cat ဒီမှာလဲ mine ကဘာလဲ possessive adjective ဖြစ်တယ်သူက cat ဆိုတဲ့ noun ရှိမှနေရပေါ့နော်ဆိုတော့ subject pronoun နေပြီးတော့မှ possessive adjective ကိုဘယ်လိုပြောင်းမလဲ subject pronoun မှတ်မိသလားဆိုတော့ဘာတွေလဲ I you they he she it ဟုတ်ပြီကြည့်ကြည့်အောင် I ဆိုရင်ငါဆိုရင် mine ဖြစ်တဲ့ငါရဲ့ we ငါတို့ our ငါတို့ရဲ့ you me မင်းတို့ your မင်းတို့ရဲ့မင်းရဲ့မင်းတို့ရဲ့ theyသူတို့ their သူတို့ရဲ့ he သူ his သူရဲ့ she သူမ her သူမရဲ့ it ၎င်း its ၎င်းရဲ့ဒီညမှာဆိုလို့ရှိရင် it ကအရာဝတ္ထုနဲ့တိရစ္ဆာန်တွေကိုသုံးလို့ရတာပေါ့နော်ဆို example လေးထပ်ကြည့်အောင်
ပထမဆိုတစ်ခု I ငါ my ငါရဲ့ my cat ငါရဲ့ကြောင် example sentence က I have a cat ငါမှာကြောင်တစ်ကောင်ရှိတယ် I က subject pronoun my cat is very cute ငါကြောင်ကအရင်မှချစ်ဖို့ကောင်းတယ် my ငါရဲ့ကြောင်နောက်တစ်ခု you me your me ရဲ့ your rabbit me ရဲ့ယုံ you have a rabbit နေမှာယုံတစ်ကောင်ရှိတယ် is that your rabbit ဒါကနေယုံလား နောက် example တစ်ခု he သူ his သူရဲ့ his wife သူရဲ့အမျိုးသမီးဆိုတော့ he got married last year he got married last year သူကမနစ်ကအိမ်အောင်ကြာခဲ့တယ် his wife is so beautiful သူရဲ့အမျိုးသမီးကအရန်ကိုမှပဲချော်တယ်နောက်တစ်ခု she သူမ her သူမရဲ့ her sister သူမရဲ့အမမဟုတ်ရင်ညီမပေါ့နော် she has a sister ပိုင်ဆိုင်မှုပြတယ်သူမမှာအမမဟုတ်ရင်ညီမတယောက်ရှိရဲ့ her sister is kind သူမရဲ့ညီမမဟုတ်ရင်အမကကျင်နာတတ်တယ် now example တစ်ခု it ၎င်း it ၎င်းရဲ့ it's ball ၎င်းရဲ့ဘောလုံးဆိုဒီနေရာမှာခွေးကိုပြောတာဖြစ်တယ် this is a dog ဒါကခွေးတစ်ကောင်ဖြစ်တယ် it has a ball သူ့မှာဘောလုံးတစ်လုံးရှိတယ်ပြောချင်တာ၎င်းမှာခွေးမှာပေါ့နော်ဘောလုံးတစ်လုံးရှိတယ် it likes its ball ၎င်းက၎င်းရဲ့ဘောလုံးကိုကြိုက်နှစ်သက်တယ်ပြောချင်တာခွေးကသူ့ဘောလုံးကိုသူရန်သဘောကျတယ်သူကြိုက်နှစ်သက်တယ်ပေါ့နော် we ငါwe ငါတို့ our ငါတို့ရဲ့ our horse ငါတို့ရဲ့မြင်း we have a horse ငါတို့မှာမြင်းတစ်ကောင်ရှိတယ် our horse can run very fast ငါတို့ရဲ့မြင်းက can run ပြေးနိုင်တယ် very fast အရင်ပဲမြင်ပြေးနိုင်တယ် now example တစ်ခု they သူတို့ their သူတို့ရဲ့ their son သူတို့ရဲ့သားဟုတ်ပြီဒီ example တော့က they have a son သူတို့မှာသားတစ်ယောက်ရှိတယ် their son is very smart သူတို့ရဲ့သားကအရင်ကမှပဲ smart ဖြစ်တယ်တော်တယ်ဆိုတော့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲ subject pronoun ကနေပြီးတော့မှ possessive adjective ကိုပြောင်းပြီးတော့မှကောင်းသုံးတတ်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်နောက် lesson ကိုမှပြန်ဆောင်မယ်နော် bye bye